ဟုတ်ကဲ့မင်္ဂလာပါရှင်ကျမအနေနဲ့အခုမိတ်ဆွေများကိုဆက်လက်ပြီးတော့ဥပဒေဘုသူတဝေမျှပေးသွားမယ်အကြောင်းအရာတော့ဒီကာကွယ်ခုခံပိုင်ခွင့်နဲ့ပတ်သက်ပြီးတော့ပေါ့နော်ကာကွယ်ခုခံပိုင်ခွင့်မရှိတဲ့ပြုလုပ်မှုတွေနော်ကာကွယ်ခုခံပိုင်ခွင့်မရှိတဲ့ပြုလုပ်မှုတွေအကြောင်းကိုဆက်လက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်နော်အဲ့တော့ဘယ်လိုဟာမျိုးတွေကိုဘယ်လိုလောက်ရက်တွေကိုကာကွယ်ခုခံပိုင်ခွင့်မရှိဘူးလေဆိုလို့ရှိရင်เนาะသေစေဖို့အပြင်းထန်နာကျင်စေဖို့เนาะစိုးရိမ်ပွဲရာရုပ်တိမရှိတဲ့ပြုလုပ်မှုတွေเนาะအဲ့ဒီပြုလုပ်မှုတွေကိုပြည်သူဝန်ထမ်းကသဘောရိုးနဲ့ပြုလုပ်ဖြင့်အားထုတ်ရင်အဲ့ဒီပြုလုပ်မှုအားထုတ်မှုကိုကာကွယ်ခုခံပိုင်ခွင့်မရှိပါဘူးเนาะအဲ့တော့သေစေဖို့ပြည်ထန်နာကျင်စေဖို့စိုးရိမ်ပွဲရာဖြစ်အောင်ရုပ်တိမရှိတဲ့ပြုလုပ်မှုတစ်ခုခုကိုပြည်သူဝန်ထမ်းကသဘောရိုးနဲ့ညွှန်ကြားတဲ့အတိုင်းလူတဦးတယောက်ကလာပြီးတော့ပြုလုပ်မယ်ဆိုလို့ရှိရင်ဒါကာကွယ်ခုခံပိုင်ခွင့်မရှိဘူးပြည်သူဝန်ထမ်းအာဏာပိုင်တို့ထံအကာအကွယ်အဆောင်ရှောက်ရဖို့အတွက်တိုင်တန်းဖို့အခြေရှိတဲ့ကိစ္စတွေမှာကာကွယ်ခုခံပိုင်ခွင့်မရှိဘူးเนาะကာကွယ်ခုခံတဲ့အခါကာကွယ်ခုခံတဲ့သဘောနဲ့ဘေးအန္တရာယ်ပြုဖို့လိုအပ်တာထက်ပိုပြီးတော့အသုံးပြုခွင့်မရှိဘူးเนาะပြုလုပ်ခွင့်မရှိဘူးเนาะကာကွယ်ခွင့်ပိုင်ခွင့်ပေါ့เนาะနောက်အဲ့တော့ဒီစင်ထုံးတစ်ခုပေါ့เนาะအဲ့စင်ထုံးမှာเนาะတေသူရဲ့လက်ဝယ်ရရဲတင်းကိုလူယူပြီးတော့เนาะဟာတေသူရဲ့လက်ကနေပြီးတော့တေစေလောက်တဲ့လက်နဲ့တစုံတရာမရှိတော့တဲ့အချိန်မှာနော်လိုတာတဲ့ပိုးပြီးတော့အသုံးပြုခဲ့တယ်လို့ကောက်ယူရမယ်လို့ဆုံးဖြတ်ပြီးတော့တဲ့နော်တရက်ခံကိုနော်ပြမှုဆိုင်ဥပဒေပုံမှာ304လူတင်မှုအရာအပြစ်ပေးခဲ့တယ်တဲ့နော်နိုင်ငံတော်နဲ့ဘောင်တေရွှေ1984ခုနှစ်နော်မာတာဆ84ဒါစီရင်ထုံးလေးနော်တင်ပြပေးတာနောက်တစ်ခုကမိခင်ကိုမဒိန်ပြုကျင့်ရန်စ조사နေစဉ်ဒါမှမဟုတ်မဒိန်ပြုကျင့်နေစဉ်ဝင်ရောက်ခုခံကာကွယ်ခြင်းမဟုတ်ဘဲနဲ့နော်မဒိန်ပြုကျင့်ပြီးမှနော်တေသူစပီးတွန်းသွားစဉ်တရားခံကနော်ဓာတ်နဲ့ခုတ်တက်ခဲ့ခြင်းမှာနော်ပြစ်မှုဆိုင်ဥပဒေပုံမှာ69အရာကာကွယ်ခုခံပိုင်ခွင့်ပေးရန်အကြောင်းမပေါ်ပါဘူးတဲ့နော်အဲ့တော့နောက်တစ်ခုနောက်စီရင်ထုံးတစ်ခုနော်နောက်စီရင်ထုံးတစ်ခုကလက်သီးနဲ့ထိုးလာရင်ကိုယ်လက်သီးနဲ့လာထိုးရင်ကောက်ွယ်ခုခံပိုင်ခွင့်ရှိတယ်ဒါပေမဲ့တေပေးဒါမှမဟုတ်အပြင်းထန်နာကျင်စေမှုဖြစ်မယ်လို့စိုးရိမ်ပွဲအကြောင်းမရှိတဲ့အတွက်เนาะကိုယ်လက်သီးနဲ့လာထိုးတဲ့သူကိုတေစေတဲ့အထိကောက်ွယ်ခုခံပိုင်ခွင့်မရှိဘူးเนาะအဲ့ဒါကလည်းမောင်ဆန်ထိုးတဲ့နိုင်ငံတော်1966မတ်တာစာတရားရုံးချုပ်441เนาะဒါစီရင်ထုံးလေးနော်ပြောပြတာနော်နှစ်ဦးနှစ်ဖက်ခိုက်ရန်ဖြစ်ပွားနေစဉ်မှာလည်းဒီလိုခိုက်ရန်ဖြစ်ပွားရပါပါဝင်တဲ့လူတွေဟာကာကွယ်ခုခံပိုင်ခွင့်ဆိုတဲ့အကာအကွယ်ကိုမရယူနိုင်ဘူးနော်ဒါကတော့တိမ့်တန်တဲ့နိုင်ငံတော်1968မတ်တာစာ134နော်ဒီစီရင်ထုံနော်အဲ့တော့ရဖြစ်နေတာလေရဖြစ်တဲ့နှစ်ဦးနှစ်ဖက်ကိုရဖြစ်နေတာကာကွယ်ခုခံပိုင်ခွင့်လို့ပြောလို့မရဘူးနော်ဒါလေးကိုဥပဒေဘုသူတဝေမျှပေး